ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိတ်နင့်စော်ရဲ့ခုနှစ်သားသမီးများရဲ့တပည့်စာဆောင်ရရှောင်ရတဲတော်ပေဒီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe မနေရသေးဘူးဆိုရင် Subscribe နေပြီးအားပေးသွားကြပါခင်ဗျာနောက်တင်ပြပေးတဲ့ဟောစံများအမြဲနှားစင်နိုင်ရန်အတွက်လည်းလိုက်ရန် Share လေးလုပ်ပေးကြကြပါဦးနော်အားလုံးတော့ခုနှစ်သားသမီးပေါင်းကျွန်တော်တို့ရဲ့မင်းသိန်းက channel ကိုကြည်ရှိသူပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ပေါင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဟိနေစောရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကဲကျွန်တော်တို့ဟောစံစီစဉ်လေးစပါမယ်22ရက်4လ2023ကနေပြီးတော့28ရက်4လ2023အထိတပတ်တာကလာမှာတွေ့ကြပါမယ်။ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်နော်။ပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာကိုစပြီးတော့ဖတ်ကြပြီးမှဖြစ်ပါတယ်။ဆရာအားလုံးမင်္ဂလာလေးပါနော်။မင်္ဂလာညချမ်းလေးပါဒီဖုန်းနံပါတ်ကနေလမ်းပြီးတော့ဆက်သွယ်ပေးပါနော်3990209ကနေပြီးတော့လမ်းပြီးတော့ဆက်သွယ်လို့ရပါတယ်ကဲပထမဆုံးတနင်္ဂနွေသားသမီးများ22ရက်4လ2023ကနေပြီးတော့28ရက်4လ2023အထိတဲတော်ချိုးပါပြီနော်ပြီးရင်တဲတော်ကသုံးတန်အတိုင်းအရင်အတိုင်း9ကပ်ယူလိုက်ပါမယ်3 4 5 6 9 8 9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 
မြင်းစီရဲမဲ့ပေါ့နော်လူလင်တယောက်ကရွှေကလပ်ကိုတဲဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်ဒီမိတ်ကကြတော့အင်မတန်ကောင်းတာပေါ့နော်ရွှေကလပ်ဆိုတာကြီးပွားခြင်းချမ်းသာခြင်းအောင်မြင်ခြင်းတွေကိုညွှန်ပြတာပေါ့အကိုလိုရှိတဲ့အရာကိုရရှိတဲ့သင်္ကေတနမိတ်ဖြစ်ပါဒါကြောင့်တင်းငွေသားသမီးတွေဟာဒီကလမှာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့ကံသာတာကောင်းဖို့ရှိတယ်အလောက်ကိစ္စတွေခရီးဝဲသွားရခြင်းတွေကြုံရတတ်တယ်နောက်ကိုမျောလင့်တာတွေကိုရှောက်ထားတဲ့အလုပ်တွေပါတယ်တန်းပြီးတော့ရတတ်တာမျိုးတွေဖြစ်တတ်တယ်နောက်ပြည်ပခရီးတွေနိုင်ငံခရီးတွေသွားရောက်ဖို့အတွက်စူးစမ်းအားထုတ်နေတဲ့တင်းငွေသားသမီးတွေဆိုရင်ဒီကလမှာသတင်းကောင်းကြားတာတို့အင်တာဗျူးဖြေဆိုပြီးတော့အောင်မြင်တာတို့အဆက်အသွယ်အစဉ်ပြေတာမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကလမှာတင်းငွေသားသမီးတွေဟာလှုပ်ရှားရမယ့်အချိန်ကာလပေါ့နော်လှုပ်ရှားရမယ်ငြိမ်မနေနဲ့ပေါ့အိမ်ထဲမှာယူရအောင်မနေနဲ့အိမ်ထဲမှာယူပဲဂျိမ်ပလင်းနဲ့အပြင်ထွက်ပါအလုတ်ကိုင်းတွေအခွင့်ရတွေအခွင့်လန်းတွေရှာပွေပါဧကမုတ်ကြအစဉ်ပြေခြင်းတွေကံကောင်းခြင်းတွေအောင်မြင်ခြင်းတွေရတတ်ပါနံပါတ်1ကကြတော့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်အဲ့ဒါတော့ဒါသွားတဲ့ကတရဖူးတရဖူးဆိုတော့အောင်မြင်ခြင်းပါပဲတရဖူးရဲ့အဓိပ္ပာယ်ကတော့အောင်မြင်ခြင်းပဲဒါပေမဲ့ဒါသွားတဲ့ကတရဖူးဆိုတဲ့နမိတ်ကြတဲ့အတွက်တင်းငွေသားသမီးတွေဟာဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပန်ရခြင်းဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအတိုက်အခံလေးတွေဖြစ်ပြီးတော့မှအောင်မြင်သွားတတ်တာပေါ့နော်အမွေကိစ္စလိုဟာမျိုးတွေမှာဆိုရင်နည်းနည်းလေးပြောရဆိုရဖြည့်ရှင်းရအားမျိုးတွေတော့ကြုံရတတ်တယ်။သို့တော့အောင်မြင်မဲ့ကံတာတာမျိုးရှိပါတယ်။နောက်လူမှုရေးပေါ့။လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကွယ်ပလာ၃လုံးကိုကိုင်းမြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်ပါတယ်။အဲတော့လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်ခိုက်ကင်းတဲ့လူရှိလူကင်များမယ်။ပေါင်းတင်းဆက်ဆံရေးတွေအဆင်ပြေမယ်။လူအများကြီးချစ်ခင်ကြယုဆိုင်မှုတွေရတတ်တဲ့အချိန်ကာလဖြစ်တယ်။နောက်လူတွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်စတုလုပ်ငန်းမျိုးတွေ၊ဆရာရာလုပ်ငန်းမျိုးတွေ၊ပူးတွဲပေါင်းစပ်လုပ်ငန်းမျိုးတွေမှာဆိုရင်လောက်ကိုင်းဆောင်ရွက်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တင်းငွေသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံတာတာတဲ့။ဆိုတော့ကျဲပွင့်ခုနှစ်ပွင့်နမိတ်ကြတာပေါ့။ကျဲပွင့်ခုနှစ်ပွင့်ဆိုတာလက်မှိုင်ချလက်မှိုင်ကျနေတဲ့နမိတ်။နောက်ပင်ပန်းနေတဲ့နမိတ်ပေါ့နော်။အဲ့တော့မအောင်မြင်ဘူးလားဆိုတော့အောင်မြင်တာပေါ့။ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်မပြေဘူးလားဆိုတော့အဆင်ပြေတယ်။ဒါပေမဲ့စိတ်မောလူမောစိတ်ပင်ပန်းလူပင်ပန်းနေဖြစ်နေရတတ်တယ်ပေါ့။ဆိုတော့ရရကြကြည်တာလေးမရလို့စိတ်ညစ်နေရတတ်တယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအနည်းငယ်ထင်ကုန်ခြင်းတို့ကြံ့ကြခြင်းတို့အဲ့လိုမျိုးလေးတွေကြုံရတတ်ပါတယ်။ဒါမဲ့အဆင်မပြေဘူးလားဆိုတော့ပြေတဲ့အချိန်ကာလဖြစ်ပါတယ်နော်။နောက်ကျမကြီးနဲ့ပတ်သက်ရင်တော့မြင်းစီရမဲ့ဓာလူလင်နမိတ်ပေါ့နော်။ဓာလူလင်ဆိုတဲ့နမိတ်ကကြတော့ကျမကြီးနဲ့ပတ်သက်ပြီးတော့အစိုးရစီကနေမှမမျော်လင့်မနဲ့တက်ရောက်ပြီးတော့စေဝါကုသခံယူရတာတို့မမျော်လင့်မနဲ့စေုံစီကရောက်သွားတာတို့မမျော်လင့်မဲနဲ့ခွဲစေကုသခံယူရတာမျိုးလေးတွေကြုံရတတ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကျဲပွင့်၅ပွင့်ကျဲပွင့်၅ပွင့်ဆိုတော့
သူကရုံးကန်ရတာပေါ့နော်ကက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 ်ရုံးကန်ပြီးတော့မှတင်သားရေးကိစ္စတွေမှာဆောင်ရွက်ရတာမျိုးတွေကြုံရတယ်ဆိုတော့တင်နန်းတက်ရတာဆိုရင်လည်းတင်နန်းတက်ရတာဆိုရင်လည်းကက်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 ရုံးကန်ပြီးတော့မှတင်နန်းတက်ရတာလို့နောက်ဆောင်ရွက်ပြရမယ်ဆိုရင်လည်းကက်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 ပင်ပန်းပန်းကန်ပြီးတော့ကြိုးစားအားထုတ်ပြီးတော့မှအောင်မြင်မှုရတာမျိုးတွေဖြစ်တတ်ပါတယ်နောက်တင်းငွေသားသမီးတွေရဲ့အခြေရေးနောက်ရင်းနဲ့ပတ်သက်တဲ့နမိတ်ကောင်ကြတော့ကျဲပွင့်နမိတ်ပါတယ်တင်နန်းတက်ရနေလက်တစ်ဖက်ထွက်လာတယ်အဲ့လက်တစ်ဖက်ထဲမှာကျဲပွင့်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေကအခြေအနေအောင်ရင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းခြင်းအခြေအနေအောင်ရင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာကြောရွှင်ရခြင်းအချစ်ကံကောင်းတာပေါ့နော်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းခြင်းတွေကြုံရတယ်လင်မယားတွေတနီးမယားတွေမိသားစုတွေတိုင်ပင်ပြီးတော့တိုင်ပင်ပြီးတော့အိမ်ဝယ်ပြစ်တာလို့တိုင်ပင်ပြီးတော့ခြံဝယ်ပြစ်တာလို့ကြုံရတတ်ပါတိုက်ခမ်းမဟုတ်ပါဘူးတိုက်ခမ်းမဟုတ်ပါဘူးမြေကွက်တို့နောက်ကိုလုံးချင်းအိမ်တို့အဲ့လိုမျိုးလေးတွေဝယ်ပြစ်တာမျိုးတွေကြုံရတတ်ပါအဲ့တော့တနင်္ဂနွေသားသမီးတွေကကံတာတာဒီအကောင်းများပါအဲ့တော့အကောင်းများတဲ့အချိန်မှာသတိထားစရာလေးတွေကတော့နံပါတ်၁ကသွမျိုးသားချင်းနဲ့ကြားထဲမှာတော့နည်းနည်းအတိုက်ခံလေးတွေဖြစ်တတ်တယ်။နောက်ကျန်းမာရေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်မောလူမောရုပ်တရက်မမျှော်လင့်မဲနဲ့ကျန်းမာရေးတွေဖောက်ပြီးတော့စေယုံတိကံတွေရောက်သွားတာမျိုးတွေကြုံရတတ်ပါတယ်နော်။အဲ့ဒါလေးတွေတော့သတိထားပါ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်နဲ့အပြာရောင်နဲ့ကောင်းပါအဝါရောင်ကောင်းနဲ့အပြာရောင်ကောင်းတယ်။နောက်ထီတို့တာတွေကံသမဲတို့တာတွေကိုဝါသနာပါတဲ့မိတ်ဆွေတွေဆိုရင်တနင်္ဂနွေသားသမီးတွေက၅အစား၆အစုံ605ဆုံးစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးအနှံတွေကပ်လူပူဇော်ပြီးတော့ဆုတောင်းပါကြာသာပရိနိဗ္ဗာန်တော့မေမျိုးပန်းတို့နော်ပေါစီတို့ပဲပြုတ်စီစန်းတို့ပဲထမင်းတို့ပဲစွန်းတို့ပဲဟင်းတို့ပေါ့နော်အဲ့ဒါလေးတွေကပ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်အခုတခါနာဇင်ဟာမှာကတော့တနင်္လာသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခမညာတနင်္လာသားသမီးများ22ရက်4လ2023ကနေပြီးတော့28ရက်4လ2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်တေရောဂါ9ချက်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နံပါတ်1ကတနင်္လာသားသမီးတွေရဲ့အလုပ်အကိုင်းပေါ့နော်အလုပ်အကိုင်းမှာဆိုရင်တော့အာရွှေကလာတဲ့မှာ9ဖန်းရတယ်ပေါ့နော်9ရတယ်သင်္ကေတနမိတ်ဖြစ်ပါဒီနမိတ်ကကျတော့အင်မတန်ကောင်းပါလက်ဝင်တာတွေလက်ရှင်တာတွေငွေကံကောင်းတာတွေကိုလိုချင်တဲ့အရာဝတ္ထုတွေကိုလိုချင်တဲ့အခွင့်အရေးအခွင့်အလမ်းတွေလက်ထဲမှာချောချောမမောရောက်ရှိလာတတ်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေဟာဒီကလမှာကံတာတာကောင်းတယ်။ရေကံအသင့်ကြာအသင့်လို့တောင်ပြောမှဆိုရင်ပြောစမှတ်ပြုလာလောက်တဲ့ဒီကံတာတာကောင်းမှုရှိပါတယ်။အလုတ်ကိုင်းတွေလွယ်လွယ်ကူကူရတတ်တယ်။ဓာတုတို့ချင်းတွေလသာတို့ချင်းတွေနေရာကောင်းရခြင်းတွေကြုံရတတ်တယ်။အထူးအပြင်ဒီနမိတ်ဒီငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေစေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ကံတရာကောင်းခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်၄ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တာပေါ့နော်။တနင်္လာသားသမီးတွေကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်အတိုက်ခံဖြစ်တယ်။အတိုက်ခံပြောရတတ်တယ်။ရန်ဖြစ်ရတတ်တယ်။စကားများရတတ်တယ်။ညှင်းကုံရတတ်တယ်။ဒီကာလမှာဆွေမျိုးသားချင်းတွေနဲ့အတူတကွပူတွဲပေါင်းဆက်ပြီးတော့စီးပွားရေးလုပ်ငန်းတွေလုပ်ဖို့ကြိုးစားအားထုတ်နေတဲ့တနင်္လာသားသမီးတွေဆိုရင်ပြန်လည်ပြီးတော့စဉ်းစားတင်တယ်။ပြန်လည်ပြီးတော့စဉ်ကျင်တင်တယ်။အခြေအနေနဲ့အချိန်ကာလကိုပြန်ပြီးတော့တွက်ဆတဲ့အချိန်ကာလဖြစ်ပါတယ်။နောက်လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့သွားရွှေကလာတွေကနေပြီးတော့ရေတွေဖြားကျနေတဲ့နမိတ်ဖြစ်ပါတယ်။ရွှေကလာတွေကနေပြီးတော့ရေတွေဖြားကျနေတဲ့နမိတ်ဖြစ်တယ်။အင်တာမှာကန်စားတာကောင်းတယ်။လူမှုရေးအတိုက်ခိုက်ကင်းတယ်။အနောက်ရက်ကင်းတယ်။လူကျစ်လူကင်းများမယ်ပေါင်းတင်းဆက်ဆံရေးအဆင်ပြေမယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့နောက်ကျောင်းမှာဓာတ်တွေစိုက်ပြီးတော့မှောက်လဲနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့တနင်္လာသားသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသစ္စာဖောက်ခံရတာမျိုးတွေဖြစ်တတ်တယ်။ကိုရစရာကြီးတဲ့ငွေတွေကကိုရတဲ့ရထိုက်တဲ့အချိန်ကာလကိုကျော်လွန်ပြီးတော့မရဖြစ်နေတာမျိုးတွေဖြစ်တတ်တယ်။ကိုငွေကသူများလက်ထဲမှာသွားပြီးတော့နှိမ့်ညွန်နေတာမျိုးတွေဖြစ်တတ်ပါတယ်။ကိုကပတ်စံပေးစရာကြီးတဲ့ငွေတွေကိုလာကုန်ရင်ပေးပါမယ်လို့ပြောထားပေမဲ့မပေးနိုင်တဲ့အနေအထားမျိုးတွေဖြစ်တတ်တယ်။ကြောင့်တနင်္လာသားသမီးတွေကငွေချင်းနဲ့ပတ်သက်ရင်တော့နည်းနည်းလေးစိတ်ညစ်ရတာမျိုးတွေငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ကြစရာအဖြစ်အပျက်မျိုးလေးတွေကြုံရတတ်ပါလေ။နောက်တစ်ခုကကျွန်တော်တို့ကျမ်းမာရေးပေါ့နော်။ကျမ်းမာရေးကတော့ဒုံငါးချောင်းနမိတ်ဒုံငါးချောင်းဆိုတော့စူပေါင်းညီညာအောင်ချောင်းပြားဆိုတဲ့နမိတ်ကြတယ်။ဒီနမိတ်ကကြတော့အင်မတန်မှကောင်းပါလေ။အဲ့တော့တနင်္လာသားသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းငွေချင်းနဲ့ပတ်သက်ပြီးတော့ကံတရာကောင်းခြင်းအဖက်ဖက်ကနေအဆင်ပြေခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါလေ။နောက်တစ်ခုကပညာရေးပညာရေးကကြတော့ပညာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ရှင်ပြန်ထားမြောက်တဲ့ရှင်ပြန်ထားမြောက်ဆိုတာတရားနေပြန်ရှင်တဲ့နမိတ်ပါနော်။ကြောပြန်အသက်ဝင်လာတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်တင်းနာသားသမီးတွေကမနှစ်တုံးကသို့မဟုတ်အတိတ်ကာလတုံးကပြတ်သွားတဲ့တင်းနန်းနဲ့ပတ်သက်တဲ့ကိစ္စတွေပြန်ပြီးတော့တက်ဖြစ်တာတို့နော်တင်းနန်းကိစ္စတွေအောင်မြင်မှုရတာတို့အစဉ်ပြေတာတို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်။ဒါကြောင့်
ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေ၊စာမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတင်းနာသားသမီးတွေအတွက်အထူးကောင်းတယ်လို့ပြောမှာဖြစ်ပါတယ်။နောက်တင်းနာသားသမီးတွေအခြေအနေနဲ့ပတ်သက်တဲ့ကံတာတာတဲ့။အခြေအနေနဲ့ပတ်သက်တဲ့ကံတာတာတော့မြင်တဲ့အတိုင်းပဲပေါ့နော်။ဒိန်းနိုင်တွေကနေထွက်လာတဲ့လက်ထဲမှာဒုတ်ချောင်းကင်တာတဲ့နမိတ်ဒုတ်ချောင်းနမိတ်ဒီအသည့်ပေါ်ပေါက်ခြင်းတဲ့။အဲ့တော့အခြေအနေနဲ့ပတ်သက်ပြီးတော့လက်ရှိချစ်သူရှိတဲ့မိတ်ဆွေတွေကလည်းအခြေအနေနဲ့ပတ်သက်ပြီးတော့ကံတာတာကောင်းမှုရှိတယ်။ဒိန်းနိုင်နဲ့ပတ်သက်ပြီးတော့ကံတာတာကောင်းမှုရှိတယ်။ကျေသူမရှိသေးတဲ့တဏှာသားသမီးတွေဆိုရင်လည်းချစ်သူရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီကတော့အခြေအနေနဲ့ပတ်သက်ပြီးတော့ကံစားတာကောင်းတယ်။အိမ်တော်တွေမှာဆိုရင်တော့လင်မယားနှစ်ယောက်ချစ်ချစ်ငင်ငင်စီစီလုံးလုံးနဲ့လုပ်ငန်းသစ်တွေစတင်ရတာမျိုးတွေကြုံရတတ်ပါတယ်နော်။ဒါတဏှာသားသမီးများ22ရက်4လ2023ကနေပြီးတော့28ရက်4လ2023ဒီတပတ်တာကာလမှာတွေ့ကြုံရမယ့်ကံကြွားဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်။အဲ့တော့တဏှာသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းကိုပြောပါဆိုရင်အပြာရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်။အဲတော့အကြောင်းချင်းကိစ္စကြီးတဲ့အခါအပြာရောင်လေးတွေဝစ်တာတို့အနဲ့ရောင်လေးတွေဝစ်တာတို့အဲ့လိုမျိုးတွေဝစ်လို့ရပါတယ်။ဆောင်းလို့ရပါတယ်။နောက်ထီတော့တာတွေကံစားမဲ့တို့တာတွေဝါသနာပါတဲ့တင်းလာသားသမီးတွေဆိုရင်6စား9စုံ9စား6စုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတောက်ကြံနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးအနှံတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါ။တင်းလာသားသမီးတွေကြုံတွေ့ရမယ့်မကောင်းတဲ့ကံစားတာအញ្ញန့်ခိုက်တွေပြေပြောက်ပြီးတော့ကံကောင်းခြင်းတွေရရှိစေမှာဖြစ်ပါတယ်။တောက်ကြံနံတော့သပြေပန်းနောက်တက်ခွာပန်းဒဇင်ပန်းရပါတယ်နော်အစားအသောက်တွေဆိုရင်တတိတို့တစ်တော်သီးတို့တကြားတို့တီယိုစေးတို့ကတ်လူပူဇော်ပြီးတော့ဆုတောင်းမှာအញ្ញန်ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကဲတနင်္လာသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးကြတာဖြစ်ပါတယ်အခုဆိုရင်တော့တနင်္ကနွေသားသမီးရဲ့တနင်္လာသားသမီးတွေရဲ့နှစ်ယောက်ကံကြမ္မာဖတ်ကြားပေးခဲ့ပြီဖြစ်ပါတယ်နော်ကျန်တဲ့နေ့နဲ့သားသမီးတွေကိုလည်းအစဉ်အတိုင်းဆက်လက်ပြီးတော့နမိတ်ဖတ်ပြီးမှာဖြစ်ပါတယ်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာကြည့်ဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်ကျွန်တော်ဖတ်ကြားပေးဖို့အတွက်တဲတော်ချိုးပေးပါမယ်နော်တီပီစင်မမှာဆက်လက်ရဆက်လက်ရှိတာကဲအင်္ဂါသားသမီးတွေအတွက်တဲတော်ချိုးပါပြီအင်္ဂါသားသမီးများ22ရက်4လ2023ကနေပြီးတော့28ရက်4လ2023အထိကျတော့က9ကပ်ပေါ့နော်1 2 3 4 5 6 9ကပ်ဖြစ်ပါတယ်အဲ့တော့နံပါတ်1ကအင်္ဂါသားသမီးတွေရဲ့ကံစားတာအင်္ဂါသားသမီးတွေအလုတ်ကိုင်းပေါ့နော်အဲ့ဒါတော့နံပါတ်1ကကွင်းသွားဘယင်းမနမိတ်ကြပါတယ်ဘယင်းမနမိတ်ဒီအိမ်မှာကံကောင်းခြင်းတွေကိုညွှန်ပြတာပေါ့ကံကောင်းခြင်းတွေညွှန်ပြတယ်ကြက်တည်းမင်္ဂလာရှိခြင်းတွေကိုညွှန်ပြပန်းပွင့်နမိတ်ဖြစ်တဲ့အတွက်အရာရာမှာပွင့်လန်းခြင်းတို့တဲ့ချင်းအောင်မြင်ခြင်းတွေကိုညွှန်ပြဒါကြောင့်အင်္ဂါသားသမီးတွေအားတဲ့ဒီကာလမှာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့ကံကြမ္မာပွင့်လန်းဖို့ရှိတယ်လက်ရှိအလုံးမှာယာတုတို့ချင်းတို့လာသာတို့ချင်းတို့နေရာကောင်းရာချင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်တယ်မိမိကိုအင်မတန်မှအကျိုးပေးတဲ့လက်အောင်ငယ်သားတွေဝင်ရောက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်စီးပွားရေးလုပ်ငန်းအသစ်တွေအလောက်ကိုင်းအသစ်တွေအလောက်တစ်တို့နေရာတစ်တို့နိုင်ငံတစ်တို့အဲ့ဒီမှာတာဝန်ထမ်းဆောင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့မော်ဝိဇ္ဇာတဲ့မော်ဝိဇ္ဇာဆိုတော့ဝိဇ္ဇာမာတကယ်တို့နတ်မာတကယ်တို့အကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းဖြစ်တတ်တဲ့နမိတ်ဖြစ်ပါအဲ့တော့ကိုယ်ဆွေမျိုးသားချင်းတွေရဲ့ကုညီပံ့ပိုးပေးမှုကိုမမျှော်လင့်မနဲ့ရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲပွင့်နှစ်ပွင့်နဲ့ကျဲပွင့်နှစ်ပွင့်ဆိုတာက infinity နမိတ်ပေါ့နော် infinity ဆိုတာအင်မတန်ကောင်းမှာအဲ့တော့လူမှုရေးတိုက်ခိုက်တွေကင်းတယ်လူချစ်လူကင်များမယ်ပေါင်းတင်ဆက်ဆံရေးတွေအဆင်ပြေမယ်လူအများကြီးချစ်ခင်မှုလေးစားမှုရတတ်တယ်ပေါ့နော်မိတ်ဆွေရဲ့ပေါင်းတင်တကယ်ချင်းတွေကခါတိုင်းနဲ့မတူပါဘူးအင်္ဂါသားသမီးတွေတော့အင်မတန်အကျိုးပေးကောင်းတဲ့အချိန်ကာလဖြစ်ပါတယ်ဟာငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့အင်္ဂါသားသမီးတွေအတွက်တစေကတ်ကြပါတစေကတ်ကအတိပြာကြတော့အလိန်ခံရတာပါအဲ့တော့ငွေလိန်ခံရတတ်တယ်နော်ကိုမိမိမှကြည့်တဲ့ပိုင်းတိုင်းနဲ့ပတ်စံတွေကိုသူတို့ကချီတာငားတာအာမခံတာတွေအကျိုးမပေးပါဘူးမလုပ်သင့်ပါဘူးဟာငွေလိန်ခံရတတ်တယ်ပတ်စံချီတာငားတာအာမခံတာတွေမလုပ်ပါနဲ့လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသတိထားပြီးတော့ရှောင်ကျင်သင့်ပါတယ်မျက်လည်းပြလိုက်တယ်လို့ပေါ့ဖြတ်ခနဲ့ဘဝပြတ်သွားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်ဒီကတော့တစေကတ်ဒီတွဲလောင်းတို့လိုတွဲလောင်းဖြစ်တတ်တာပေါ့အဲ့တော့ရစရာကြီးရတွေမရတာတို့ပေးစရာကြီးရတွေမပေးနိုင်တာတွေကြုံရတတ်ပါလေနောက်တစ်ခါငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့အဲကျမကြီးနဲ့ပတ်သက်တဲ့ကံတရာမှာကြတော့အင်္ဂါသားသမီးတွေအတွက်ကျဲပွင့်ဧကရီဆိုတဲ့နမိတ်ကြပါလေကျဲပွင့်ဧကရီဆိုတာအင်္မနမကောင်းမှာအဲ့တော့ကျမကြီးကံတရာကောင်းတယ်ကျမကြီးအညာအခိုက်တွေပါလေกินတယ်ဟောကျမကြီးညာလို့ဆေးရုံစေးကနေမှာတက်ရောက်ပြီးတော့သွားရောက်ပြီးတော့သေဝါကုသဖို့ရှိနေတော့မှကျမကြီးတွေကောင်းသွားဖို့ရှိပါတယ်နောက်ပြင်သားရဲနဲ့ပတ်သက်တဲ့နမိတ်တွေသင်တန်းကိစ္စတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဧကရီအေဂရီဘယင်းမနဘူးရဲ့တင်ကြတာနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့တင်သားရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်နန်းနဲ့ပတ်သက်တဲ့ကိစ္စတွေ၊စောင်းမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာ
တူတူကြကြအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အင်္ဂါသားသမီးတွေရဲ့အခြေအနေတော်ကြီးနဲ့ပတ်သက်တဲ့နှမိတ်မှာကြတော့ကံကြမ11ကံကြမ11ဆိုတာ Fortune of Queen of Fortune ကံကြမရဲ့ကောင်းသောအပြောင်းလဲဖြစ်တာပေါ့နော်။ကံကြမလဲပတ်တာပေါ့။အဲ့တော့အခြေအနေတော်ကြီးနဲ့ပတ်သက်ပြီးတော့အဆင်မပြေတဲ့လူတွေကပြန်ပြီးတော့အဆင်ပြေမယ်။ဝေးကွာနေတဲ့ချစ်သူတွေနဲ့ပြန်လဲပြီးတော့စုံစည်းရတတ်တယ်။ဝေးကွာနေတဲ့အိမ်တော်ဘက်တွေနဲ့ပြန်လဲပြီးတော့စုံတွေ့ရတတ်တယ်။အခြေအနေတော်ကြီးနဲ့ပတ်သက်ရင်တော့အတိတ်ကစိုးရွားနေပြန်လဲပြီးတော့ကောင်းမွန်သွားတဲ့အတွက်အခြေအနေတော်ကြီးကံတာကောင်းပါ။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အဖြူရောင်ရဲ့အပြာရောင်ရဲ့ကောင်းပါလေ။အဖြူရောင်ကောင်းတယ်အပြာရောင်ကောင်းတယ်။နောက်ထီတို့လာတို့ကံသမဲတို့လာတို့ဝါသနာပါတဲ့မိတ်ဆွေတွေဆိုရင်နှစ်စာ6ဆုံး6စာ2အစုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။ရသော်ပြောခြင်းကိုလိုများကြီးကိုတင်းနှင်းလာနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကပ်လို့ပူလို့ပြီးတော့စုတောင်းပါဂန်းကော်ပန်းတို့နော်ဂန်းကော်ညွန့်တို့ကန်နမာပန်းတို့ကော်ဖီတို့ကိမ့်မုံတို့ကော်ရီခေါဆွဲတို့ကြာစံချက်တို့ကြာစံဟင်းကားတို့အဲအဲ့ဒါဒီရက်ထဲမှာမြတ်စွာဘုရားကိုအကြောင်းသင်္ကေတကြီးတဲ့အခါလှူပြီးတော့စုတောင်းပါမကောင်းတဲ့ကံသာတာအညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓဥသာသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒါဆက်လက်ပြီးတော့ကျွန်တော်ဗုဒ္ဓဥသာသမီးများအတွက်ကျမ်းစာဖတ်ကြားပေးမှာဖြစ်ပါတယ်နော်။အဲဝင်ကြပါလေဆိုရင်ဒီဖုန်းနံပါတ်ကနေဆက်သွယ်ပေးပါနော်။3992029ကနေပြီးတော့ဒါရီအဋ္ဌံလေးလိုက်ပါပြီးတော့ဝင်ကြပါလေ။အဋ္ဌံဝင်ကြပါလေလို့ဒါစာလေးပို့လိုက်ပသာဗုဒ္ဓဥသာသမီးများ22ရက်4လ2023ကနေပြီးတော့28ရက်4လ2023ဒီတက်တော့က9ချက်ပေါ့နော်ဆိုတော့နံပါတ်1ကဗုဒ္ဓဥသာသမီးတွေအလောက်ကန်ပေါ့နော်အလောက်ကန်ကတော့တွဲလောင်းသွဲခံရသူတွဲလောင်းသွဲခံရသူဖြစ်တဲ့နမိတ်ကလူတယောက်ကိုတစ်ပင်မှာခြေထောက်တွေကိုဇောက်ထိုးတိုးလို့တွဲလောင်းရင်းဆွဲထားတဲ့နမိတ်ဖြစ်ပါတယ်အဲ့တော့နမိတ်အတိုင်းဆိုရင်တော့ထင်ငော်မယ်ကြံ့ကြမယ်အနှဲငယ်ပေါ့နော်သို့တော့အောင်မြင်မယ်ဒီနမိတ်ကမအောင်မြင်တဲ့နမိတ်မဟုတ်ပါဘူး။ပေတာပေါ့အောင်မြင်တဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဒါမဲ့ကိုယ်အလောက်လျှောက်တာလေ။နည်းနည်းလေးစောင့်ဆိုင်ပြီးတော့မှကိုလိုချင်တဲ့လူကိုရသွားတာတို့။ဟောနိုင်ငံသားဖို့ကြိုးစားနေတယ်။နည်းနည်းလေးထင်းကောက်ကြံ့ကြံ့မှုလေးတွေကြုံရတတ်တယ်။သို့တော့အောင်မြင်မှုရတတ်တယ်။ပပစံသွားချီတယ်။နည်းနည်းလေးစောင့်ပြီးတော့မှရတတ်တယ်။အကျိုးတွေပါရကြကြီးလို့သွားတောင်းတယ်။နည်းနည်းလေးလကောင်ကနေပြီးတော့နောက်လကောင်ထိတော့ရွှေဆိုင်သွားတတ်တယ်။ဒါမဲ့ရသွားတတ်တယ်။ဒါဗုဒ္ဓဘာသာတွေရဲ့ကံတရားကအဲ့လိုဖြစ်ပါတယ်။ဒါဗုဒ္ဓဘာသာတွေကဒီကလာမှာတဲ့အလောက်ကိုင်းတွေအကြံစီတွေစိတ်ကူးတွေရည်ရွယ်ချက်တွေရည်မှန်းချက်တွေဆိုရင်အနည်းငယ်ထင်ငေါ်ခြင်းတွေကြံ့ကြခြင်းတွေကြုံရတတ်ပါတယ်တိုးတော့အောင်မြင်မဲ့ကံတာမျိုးရှိပါတယ်။ဒီလိုအချက်မှချောင်းတုပ်ပြပေးပါ။နမနိကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကျတော့တောရဲကမ္ဘာလောကနမိတ်ကမ္ဘာလောကရဲ့အဓိပ္ပာယ်ကျတော့ကံတာကောင်းတယ်။အဲ့တော့မိသားစုကံတာတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကံတာတွေစိတ်ချမ်းသာပျော်ရွှင်ရတတ်တယ်။နံပါတ်3ကလူမှုရေးပါနော်။လူမှုရေးနဲ့ပတ်သက်ရင်တော့ဆိုတော့ကွယ်ပလာ10လုံးနမိတ်ပေါ့နော်ကွယ်ပလာ10လုံးဆိုတာစိတ်ချမ်းသာပျော်ရွှင်ရခြင်းဖြစ်တယ်။အဲငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရမယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းမယ်။အဖက်ဘက်ကနေပြီးတော့အဆင်ပြေမဲ့ကံတာတာမျိုးရှိတယ်။လူချင်းလူကင်များတာပေါ့နော်။အဓိကတော့ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာကျတော့ The Empire The Empire ကျတော့ Agric ကကျတော့ Agric ကဆိုတော့နည်းနည်းလေးသူကအကြီးအကဲနေရာနေပြီးတော့တာဝန်ယူရတာပေါ့နော်။အဲတော့ဘိုးတို့သားသမီးတွေကကိုယ့်အကိုနေမယ်ဆိုရင်တော့ငွေချင်းနဲ့ပတ်သက်ပြီးတော့ Agric ကရဲ့သဘောကအဆင်ပြေတဲ့ကံတာတာမျိုးရှိပါတယ်။နော်အဆင်ပြေတဲ့ကံတာတာမျိုးရှိတယ်။ဒါမဲ့သူကဘာဖြစ်လဲဆိုတော့ဆိုတာဝန်ဝတရားတွေများပြားပြီးတော့တာဝန်တွေဝတရားတွေများပြားတယ်ဟိုကိစ္စဆိုလဲကိုပါရဒီကိစ္စဆိုလဲကိုပါရဟိုအတွက်လဲငွေကုန်ရမီတာကားပေးလဲကိုပဲပေးရနော်အဲတမနာပေါင်းဆောင်စီပင်ကျဲဆိုလဲကိုပဲပေးရကလေးကြောင်းလာကဆိုရင်လဲကိုပဲပေးရအဲ့လိုတမနာပေါင်းဆောင်ငွေကုန်ကြီးကြများပြီးတော့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဲငွေကုန်ကြီးကြတွေများတတ်တယ်ပေါ့နော်ဝင်ငွေနဲ့ထွက်ငွေမမျှသလိုဖြစ်နေတတ်တယ်အဲ့ဒါလေးတော့သတိထားပါပေါ့နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဖြစ်တယ်ဒါကြောင့်ကျမ်းမာရေးဆိုရင်နှလုံးယောဂါတွေပါလေသတိထားပါစိတ်ခံစားမှုတွေကိုဦးစားပေးတဲ့အတွက်နှလုံးနဲ့ပတ်သက်ပြီးတော့ယောဂါတွေပါလေဖြစ်တတ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်းသားနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကျယ်ဝင်3ပွင့်ကျယ်ဝင်3ပွင့်ရဲ့အဓိပ္ပာယ်ကြတော့ပညာရေးကံတာကောင်းတယ်။ပညာရေးနဲ့ပတ်သက်ရင်စိတ်ချမ်းသာရတယ်။ပညာရေးနဲ့ပတ်သက်ပြီးတော့အောင်မြင်မှုရမယ်ပေါ့နော်။စိတ်ချမ်းသာပျော်ရွှင်ရတတ်တယ်။နောက်ခြေရင်းတော်ရင်းနဲ့ပတ်သက်တဲ့ကံတာမှာကြတော့တတဝါတဲ့။တဝါဆိုရဲတကြီးကိုမိုးကြိုးပစ်ချတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ခြေရင်းတော်ရင်းနဲ့ပတ်သက်ပြီးတော့မိဘအကြီးအကဲတွေရောက်ကမတွေအကြီးအကဲတွေပေါ့နော်။မွေးသားမိဘတွေစတဲ့အကိုကြီးအမကြီးတွေစတဲ့အုတ်ထင်းသူတွေကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့အခြေရေးတွေမှာအဆင်မပြေဖြစ်တတ်တယ်ကိုယ့်ရဲ့အိမ်တော်ရေးတွေမှာအဆင်မပြေဖြစ်တတ်ပါတယ်အဲ့တော့အခြေအိမ်တော်ရေးနဲ့ပတ်သက်ရင်လူငယ်သဘာဝအချင်းချင်းအဆင်ပြေတတ်တယ်အိမ်တော်ဆရာတွေမှာဆိုရင်လည်းပဲကိုယ့်ယောက်ျားနဲ့ကိုယ်နဲ့အိမ်တော်ရေးတွေမှာအဆင်ပြေတတ်တယ်ဒါမှမဟုတ်တတိထားမှာကမိဘတွေ
အကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်တယ်ရောက်ကမတွေကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်တယ်ဒီကတော့အုတ်ထင်းသူပေါ့အုတ်ထင်းသူကြောင့်အခြေရင်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်တတ်တာမျိုးတွေကြုံရတတ်ပါတယ်နော်ဒါဗုဒ္ဓဘုရားသမီးတွေကဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်တဲ့အနဲ့ရောင်နဲ့နီမျိုးရောင်နဲ့ကောင်းပါနောက်ထီတော့တာတို့ကံသမဲတို့တာတွေဝန္ဒနာပါတဲ့ဘုရားသမီးတွေဆိုရင်ခွန်စာ3စုံတို့3စာခုနှစ်စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တွေ့ပါမြတ်စွာဘုရားရှင်ကိုရောအမြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးအနှံတွေကလူပူတော်ပြီးတော့ဆူတောင်းပါစနေနံဆိုတော့အဲနှင်းဒီပန်းတံပေါက်နှမ်းဒီနှုတ်ထမင်းနွားနှုတ်အလွယ်တာလူပေါ့ဗျာတစ်ခုမဟုတ်တစ်ခုကလူပူတော်ပြီးတော့ဆူတောင်းပြီးလူပေါ့ဒါဆိုရင်ဘုရားသမီးတွေအညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးရဲ့တနင်္လာသားသမီးတွေရဲ့အင်္ဂါသားသမီးတွေဘုဒ္ဓဟူသားသမီးဆိုပြီးတော့၄ယောက်ဟာဟောသရံပြီးတော့ပါပြီနော်အခုတခါဆက်လက်နားဆင်ရမှာကတော့ဂျာတာပရိသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဂျာတာပရိသားသမီးများ22ရက်4လ2023ကနေပြီးတော့28ရက်4လ2023အထိတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာဆိုးကောင်းများအတွက်တဲတော်ချိုးပါပြီနော်ပြင်တဲတော်က9ကတ်ဒါကြာတာပရိသတ်သမီးတွေအတွက်ဖြစ်ပါလေ။ဒါနံပါတ်1ကကြာတာပရိသတ်သမီးတွေအလောက်ကန်နဲ့ပတ်သက်တဲ့နမိတ်ပေါ့နော်။ဒီနေ့မှဆိုရင်တော့မုံတိုင်းတွေထန်နေတယ်။ဓာတ်ကင်ထားတဲ့ဓာတ်လူလင်တယောက်ကကိုယ့်ကိုယ်ကိုမုံတိုင်းတွေထဲမှာမုံတိုင်းတွေထဲမှာမျောပါမသွားအောင်ယက်တီနိုင်အောင်ကြက်ကုတ်ကြက်ကဲစူးစမ်းအားထုတ်နေရတဲ့သင်္ကေတနမိတ်ဖြစ်ပါလေ။ဒါကြာတာပရိသတ်သမီးတွေကဒီကလာမှာအလုတ်ပြုတ်ပါအလုတ်ပြုတ်မသွားအောင်အလုတ်မှာလူးလျှော့တဲ့အထဲမှာမပေါင်းငါအလုတ်မှာလူးလျှော့တဲ့အထဲမှာပေါင်းလောက်ရတဲ့မနေ့ရုံးကန်နေရတဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်မနေ့တော့အလုတ်ကန်နေပါတဲ့တော့ကောင်းမကောင်းဆိုရင်မကောင်းဘူးကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်လည်းပဲကောင်းမလားမကောင်းလားအရင်မကောင်းကိုယ်အရင်လေးပြုတ်မသွားအောင်မနေ့စူးစမ်းနေရတဲ့ကိုယ့်ဈေးဆိုင်လေးပြောက်မသွားအောင်မနေ့စူးစမ်းနေရတဲ့ကိုရင်းနှီးမြှောက်နေတာတဲ့ငွေကြေးလေးတွေပျောက်ကွယ်မသွားအောင်မနေ့စူးစမ်းဒါနေရာတက်ပါအဲ့တော့ပြောချင်တာကတော့လွန်စွာစိတ်ပင်ပန်းလူပင်ပန်းဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလေသူ့ရဲ့နမိတ်ကကြတော့သူ့ရဲ့နမိတ်ကပင်ပန်းတာပေါ့နော်ပင်ပန်းပြီးရင်အောင်မြင်တာပေါ့အဲ့တော့ဂျာလာပရိသတ်သမီးကအောင်မြင်မှုကရမှာလားအောင်မြင်မှုလည်းရပါလေအောင်မြင်မှုလည်းရမယ်ဒါနဲ့လည်းပင်ပန်းတတ်တာပေါ့သမီးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့သစန်းနဲ့သစန်းဆိုတော့နေမင်းရဲ့သားတော်တဲ့နေမင်းရဲ့သားတော်တဲ့နမိတ်ကထွန်းလင်းတောက်ပါတဲ့နမိတ်ကံကြမ္မာကောင်းနေစိတ်ကြမ်းသာပြောရှင်ရခြင်းနေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ့်ရဲ့သမီးသားချင်းနဲ့မှာတဲ့သားသမီးယရနာရင်သွေးယရနာရတဲ့တရင်ကောင်းနေကြားတတ်တယ်လူမျိုးရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့နည်းနည်းလေးညံ့တယ်ခေါ်လောကန်လန်နေနဲ့ကြုံရတတ်တယ်အတိုက်ကံလုံးမဲ့လူတွေနဲ့ကြုံရတတ်တယ်အနောက်ကျက်ကလေးတွေကြုံရတတ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်တော့ queen တော့ဘယင်မနမိတ်ဘယင်မနမိတ်ဒီကံတရာကောင်းအဲ့ကြာတာပရိသတ်သမီးတွေဟာငွေချင်းနဲ့ပတ်သက်ရင်စိတ်ချမ်းသာရခြင်းစိတ်ပျော်ခြင်းရခြင်းအဖက်ဖက်ကနေအဆင်ပြေခြင်းတွေကြုံမယ်ပတ်သက်ကြည့်တာငါတော့အာမခံတာတွေတော့မလုပ်ပါနဲ့ကျမကြီးနဲ့ပတ်သက်ရင်တော့ကြာတာပရိသတ်သမီးတွေဟာမျက်စိနဲ့ပတ်သက်ပြီးတော့ကြည့်ဆိုင်ပါမျက်စိယောဂါတွေပါလေဖြစ်တတ်တယ်မျက်မှန်တွေပါလေလှုပ်ရတတ်တယ်မျက်စိစေကန်းတွေပါလေသွားရတာမျိုးတွေကြုံရတတ်ပါပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်္နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကျယ်ပွင့်ဆယ်ပွင့်နမိတ်ကြတယ်ကျယ်ပွင့်ဆယ်ပွင့်ဆိုတာအင်မတန်ကောင်းပါပညာရေးကံတရာကောင်းတယ်ကြာတာပရိသတ်သမီးတွေကသင်္နန်းတက်ဖို့ကိစ္စတွေအဆင်ပြေမယ်အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါလေ။ခြေရင်းတော်ရင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့တဖူးတဲ့တဖူးဆိုတာအယူကတ်ကြတာပေါ့နော်။အယူကတ်ကမကောင်းပါဘူး။အယူကတ်ကိုဘာသာပြန်ရမယ်ဆိုရင်ရှေ့တဝကဲနောက်ဆုံးဝကဲအခြေအနေမျိုးတွေကြုံရတတ်ပါ။အဲ့တော့ဒီတယောက်နဲ့ကိုယ်ကရှေ့ဆက်တိုးမလား။နောက်ဆုံးမလား။နောက်ဆုံးလို့လည်းမရဘူး။ရှေ့တိုးတော့လည်းမရဘူး။ရှေ့တိုးတော့တဖူး။နောက်ဆုံးတော့အဲ့လိုမျိုးဖြစ်တတ်။အဲ့တော့ဒီကတော့ရှေ့တဝကဲနောက်ဆုံးဝကဲပြဿနာတွေအခြေရင်းတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြာတာပရိသတ်သမီးတွေကကြုံတတ်တယ်။ဒါဒီလိုအချိန်မှာကိုကဆုံးဖြတ်မယ်ဆိုရင်မှားတတ်တာပေါ့ဒီလိုအချိန်မှာကိုကဆုံးဖြတ်မယ်ဆိုရင်မှားတတ်ဒါတော့ဒီကလာမှာအခြေရဲ့အတွက်မဆုံးဖြတ်နဲ့အိမ်တော်ရဲ့နဲ့ပတ်သက်ရင်မဆုံးဖြတ်နဲ့ခိတ္တကနာလေးအချိန်ယူပါအချိန်ယူလိုက်လို့ရှိရင်အပြူနဲ့အမဲအသက်သက်ကွက်ကွက်ပေါ်ပေါက်လာမှာဖြစ်ပါတယ်အဲ့တော့ဒီကလာမှာကြာလာတဲ့သားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာကိုပြောပါဆိုရင်အနေရောင်နဲ့အဆင်ရောင်နဲ့ကောင်းပါတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတယ်ကြာလာတဲ့သားသမီးတွေဆိုရင်တဲ့စာ၄စုံတို့၄စာ၈စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တွေ့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနေ့နဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးအနှံတွေကလူပူတော်ပြီးတော့ဆောင်းမှာအုံပန်းတို့အုံညွန့်တို့အုံတို့ကောက်ဆွဲတို့အုံထမင်းတို့အုံစွန်းတို့အုံသီးစိတ်ခုနှစ်စိတ်တို့ကလူပူတော်ပြီးတော့ဆောင်းမှာအညာအကိုက်တွေပြပြပြီးတော့က
ောင်းကျိုးလိုရာဇဏ်နာရရှိသွားစီမှာဖြစ်ပါတယ်။ဒါကြာသပတိသားသမီးတွေအတွက်ကံကြမ္မာကိုဖတ်ကြားပေးခဲ့တာပေါ့နော်။အဲ့တော့အထူးသတိထားစရာလေးတွေကတော့နံပါတ်1ကစူးစမ်းပါ။အတကုံစူးစမ်းပါ။နံပါတ်2ကအချိန်အနှောင်းရင်းနဲ့ပတ်သက်ရင်ဘာမှမဆုံးဖြတ်ပါနဲ့ရော။ဆုံးဖြတ်လို့လည်းမရသေးပါဘူး။အချိန်ခဏယူပြီးတော့အချိန်လေးကြည့်ပါပေါ့နော်။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကြာသာပြပြီးတော့တောက်ကြပါနော်။တောက်ကြသားသမီးများ22ရက်4လ2023ကနေ28ရက်4လ2023ဒီတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တေတော်နမိတ်ဖာကြပေးဖို့အတွက်တောက်ကြသားသမီးတွေအတွက်တေတော်ချူပါပြီနော်။3 4 5 6 9တောက်ကြသားသမီးတွေများအတွက်တေတော့ကခုနှစ်ကချက်ပါလေနံပါတ်1ကအလုပ်ပေါ့နော်အလုပ်နဲ့ပတ်သက်တဲ့နမိတ်မှာကြတော့မြင်းစီရဲမက်ကကျဲပွင့်တည်ဆောင်လာတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တောက်ကြသားသမီးတွေကအလုပ်နဲ့ပတ်သက်ရင်ကံတရာကောင်းတယ်အလုပ်ကိုင်းနဲ့ပတ်သက်ရင်အောင်မြင်မှုရနိုင်တယ်နိုင်ငံခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေခြင်းကံကောင်းခြင်းတွေကြုံရတတ်ပါတယ်မိမိလက်ရှိလုပ်ကိုင်းနေတဲ့စီးပွားရေးလုပ်ငန်းတွေမှာတိုးတက်အောင်မြင်ခြင်းတွေရတတ်ပါတယ်ရာထူးတော့ပြီးတော့နေရာကောင်းကိုပြောင်းရွှေ့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံရတတ်ပါတယ်အဓိကတော့ပထမပထမဆုံးပြောချင်တာတော့တောက်ကြသားသမီးတွေရဲ့ကံတာတာဒီကောင်းပါတယ်အလုပ်ကိုင်းခွင့်ရခွင့်နဲ့ကံတာတာကောင်းခြင်းတွေကြုံရတတ်တယ်အချိန်ကာလဖြစ်ပါတယ်အဓိကတော့နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ကေတရားသားချင်းတွေမင်းတို့မိမတယောက်ကချုပ်ကင်တယ်လွှမ်းမိုးတယ်ခြေလှယ်တဲ့နိမိတ်ဖြစ်ပါတယ်ဒီနိမိတ်ကစိတ်ပင်ပန်းလူပင်ပန်းကြုံရတတ်တယ်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်ကိုယ်ဆွေမျိုးသားချင်းတွေကအလွန်အမင်းပေါ့နော်ချုပ်ကင်ခြင်းလွှမ်းမိုးခြင်းတွေကြုံရတတ်တယ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုကစိတ်မပါဘဲနဲ့မလုပ်ချင်ဘဲနဲ့လိုက်လုပ်ရတဲ့အတွက်တော်တော်လေးစိတ်ညစ်ရတတ်ပါတယ်တာဝန်မယူချင်တာတွေကိုယူနေရတဲ့အတွက်စိတ်ညစ်ရတတ်တယ်ပုံပင်သောကတွေပုံစံမျိုးတွေပြတ်တတ်လူမျိုးရဲ့မှာကြတော့ဒုလေးကြောင့်နမိတ်ဒုလေးကြောင့်ဆိုတော့ဒီမှာလူသားတွေပေါင်းစည်းပြီးတော့အောင်ပွဲခံရတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေကလူမျိုးရဲ့နဲ့ပတ်သက်ပြီးတော့အတိုက်အခိုက်တွေကင်းမယ်လူကြီးလူငယ်များမယ်ပေါင်းသင်းသက်သာရေးတွေအစဉ်ပြင်းမယ်လူအများကြီးအလေးကယူပြုခြင်းလူအများနဲ့ပူတွဲပေါင်းဆက်လုပ်ကိုင်ပြီးတော့အောင်မြင်မှုရခြင်းတွေကြုံရတတ်ပါလေငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ခွဲပလားနှလုံးနဲ့ခွဲပလားနှလုံးဆိုတာအများကြီးကောင်းတာပေါ့ငွေကန်ကောင်းတယ်ပေါ့ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ပျော်ရွှင်ရခြင်းတွေကြုံမယ်ဘက်ဘက်ကနေပြီးတော့အစဉ်ပြေတဲ့ကံတရာမျိုးပါပဲအဲ့တော့ငွေပေးငွေယူလုပ်ငန်းတွေပူတွဲပေါင်းဆက်လုပ်ငန်းတွေမှာတူတူကြောင်အောင်မြင်မှုရတတ်တယ်ကိုယ့်ရဲ့လုပ်ငန်းထဲမှာသူတစ်ပါးလာပြီးတော့ရင်းနှီးမြှုပ်နှံမှုတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဂျမကြီးကတော့ကင်းင်းနေဗျင်နမိတ်ဗျင်နမိတ်ကန္တရာကောင်းပါလေ။ဂျမကြီးအညံ့တွေခိုက်တွေကြီးကြီးမားမားစိုးစိုးရွားရွားမရှိတော့ပါဘူး။နောက်ပြင်ဆိုင်နဲ့ပြင်ဆိုင်နဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်နှစ်လက်နမိတ်ဓာတ်နှစ်လက်ဆိုတော့လမ်းပြောင်းနေတာပေါ့။ဘွာလောကကောင်းတို့ဒီအလောကကောင်းတို့နဲ့အချိန်ကုန်သွားတတ်တယ်။ဟိုတင်နဲ့တင်ကောင်းမလားဒီတင်နဲ့တင်ကောင်းမလားနဲ့အချိန်ကုန်သွားတတ်တယ်။တော့တောက်ကြသားသမီးတွေကတင်နိုင်နေပတ်သက်တဲ့ကိစ္စတွေတင်နိုင်နေပတ်သက်တဲ့ကိစ္စတွေမှာဆိုရင်တူတူကြကြမှန်မှန်ကန်ကန်ဆုံးဖြတ်ချက်ချမိဖို့လိုတယ်။အဲ့ဒါဆုံးဖြတ်ပြီးတော့လုပ်ကိုင်မှသာရင်အောင်မြင်မဲ့ကံတရားမျိုးရှိပါတယ်။အခြေအနေတွေနဲ့ပတ်သက်ရင်တော့ပိုင်ဆိုင်မှုရတာပေါ့။ခါချစ်သူကိုပိုင်ဆိုင်ခွင့်ရမယ်။ကိုအိမ်တော်ဘက်ကိုကိုအိမ်တော်ဘက်ကချစ်ချင်းမေတ္တာတရားတွေရတတ်တယ်။ကိုချစ်သူကိုအိမ်တော်ဘက်ကအနန္တနဲ့ငွေကြေးဥစ္စာအတပြားတွေဝင်လာတတ်တယ်။ငွေကြေးချင်းနဲ့ပတ်သက်ရင်ကံတရားကောင်းတယ်။အဲ့တော့စိတ်ချမ်းသာမယ်အချိန်ကာလဖြစ်ပါတယ်။ဒါတော့ကြသားသမီးတွေကြုံတွေ့ရမယ်။ကံတရာတွေကိုနမိတ်ဖတ်ပေးကြတာဖြစ်ပါတယ်။သောတာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့ညီညိုရောင်နဲ့အစိမ့်ရောင်နဲ့ကောင်းပါတယ်။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့သောတာသမီးတွေဆိုရင်3စ4စုံတို့4စ3စုံတို့စတဲ့နံပါတ်တွေကိုချပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနာနဲ့ပတ်သက်တဲ့အစားအသောက်တွေအသီးနှံတွေတက်လို့ပူတော်ပြီးတော့ဆူတောင်းပါ။အញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။အင်္ဂါနံဆိုရင်သဘေပန်းဇောစိမ့်ပန်းသမူစာဆလတ်ရွက်စိတ်သားဟင်းတခုမဟုတ်တခုပေါ့နော်ဇီးသီးတို့ဇီးယိုးတို့ဇီးတုတ်တို့တခုမဟုတ်တခုကတ်လို့ပူသွားပြီးတော့ဆူတော့မှအញ្ញံခိုက်တွေပြေတော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးများ22ရက်4လ2023ကနေ27ရက်4လ2023ဒီကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်တဲတော့ကြိုပါပြီတဲတော့ကခုနှစ်ကပ်ပေါ့နော်1 2 3 4မာသာခုနှစ်ဖြစ်ပါလေ။နံပါတ်1ကစနေသားသမီးတွေရဲ့ကံကြမ္မာပေါ့နော်စနေသားသမီးတွေရဲ့ကံတရာတွေအလုပ်ကိုင်းနဲ့ပတ်သက်ရင်ဒါ6လက်နမိတ်ကြောက်ပါ။ဒါ6လက်နမိတ်မှာကြတော့လူတစ်ယောက်ကလှေပေါ်မှာတဲ့ဒုက္ခရောက်နေတဲ့ဒုက္ခတွေကိုတင်ပြီးတော့
လေးကြီးကိုတစ်ဖက်ကန်းကိုရောက်အောင်ပင်ပန်းကြီးစွာနဲ့လောက်ခတ်နေရတဲ့နမိတ်ဖြစ်ပါတယ်အဲ့တော့စိတ်ပါလားစိတ်မပါဘူးလမ်းမှာလည်းကန်ချခဲ့လို့ရမလားမရဘူးလေကန်ချခဲ့လို့တော့ခရအဲ့တော့စနေသားသမီးတွေဟာကိုဒုက္ခတဲ့သူများဒုက္ခကိုအလုပ်တဲ့သူများအလုပ်ကိုတာဝန်တဲ့သူများတာဝန်တွေကိုစိတ်ပါသည်ဖြစ်စေစိတ်မပါသည်ဖြစ်စေလိုက်ပြီးတော့လုပ်နေရတတ်တဲ့အချိန်ကာလဖြစ်ပါတယ်သူများတွေကွာနှောင့်နှေးတတ်တာပေါ့သူများတွေကလည်းနှောင့်နှေးတတ်တာပေါ့သူတစ်ပါးကိစ္စတွေလိုက်လို့ရင်လည်းကိုပါရောပြီးတော့ဝင်တော့ဝင်ဖို့တွေဖြစ်တတ်တာပေါ့အကွာလှုပ်ရှုပ်ပါတယ်ပြင်မှတ်ပါတယ်ဆိုမှသူများကိစ္စတွေမှာလိုက်ပြီးတော့လုပ်ပေးနေရတတ်တာပေါ့အဲ့တော့စနေသားသမီးတွေကဒီကလာမှာသူများကိစ္စတွေကိုလိုက်ပြီးလုပ်ပေးနေရတဲ့အတွက်စိတ်လည်းပင်ပန်းတတ်တယ်လူလည်းပင်ပန်းရတတ်တယ်စိတ်ပင်ပန်းလူပင်ပန်းတွေလည်းကြုံရတတ်တယ်ခရီးတွင်သလားဆိုတော့ခရီးလည်းမတွင်ပါဘူးကိုလိုက်လုပ်ပေးတဲ့ကိစ္စတွေအောင်မြင်သလားဆိုတော့အောင်လည်းမအောင်မြင်ဘူးပေါ့နော်အဲ့လိုမျိုးတွေကြုံရတတ်တယ်ဒါကြောင့်မလို့စနေသားသမီးတွေကတော့ဒီရက်ဒီမှာတော့လုံးဝထီပေါက်ကိန်းစီထီပေါက်မှာထီပေါက်တယ်ဆိုတော့ရွေးရပြောတာနော်ထီပေါက်တယ်ဘာမှတကားရှိတယ်မိုးရင်းကားစားရတယ်လေမိုးရင်းကားစားရတယ်အခုကိုသူတို့တွေဝင်တော့ဝင်ဖို့တွေထန်းနေတာထန်းရွက်နေတဲ့ဥစ္စာကိုမနိုင်တဲ့အခါကျတော့ကိုယ်ကိုလှမ်းခေါ်တယ်ခေါ်ပြီးတော့ကျင်မိုးရင်းကားစားအောင်ကြောက်ပါမိုးရင်းကားစားအောင်ကြောက်ပါဒါစနေသားသမီးတွေဒီကရဲတော့မိုးရင်းကားစားရမယ်လက်ပြပါလေသူများကိစ္စတွေကိုလိုက်ပြီးတော့လုပ်နေရတယ်သူများတာဝန်တွေရောပြီးတော့ယူနေရတယ်လှုပ်တဲ့မှာဆိုရင်လည်းကိုယ်လှုပ်တယ်ပြင်သူများလှုပ်ဒီမှာတာဝန်ရောပြီးတော့ယူရတတ်တာမျိုးပေါ့အဲ့တော့ကောင်းမကောင်းဆိုရင်တွေးတာကြည့်ပြီးတော့မကောင်းဘူးစိတ်လည်းပင်ပန်းမယ်လူလည်းပင်ပန်းမယ်မလှုပ်ချင်တဲ့အလုပ်တွေကိုလိုက်ပြီးလုပ်နေရတတ်တာမျိုးတွေကြုံရတတ်ပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကျတော့မေရော်ကြီးကကြားတယ်မေရော်ကြီးဆိုရင်မလန်ကောင်းပါအေဂျန်တာရချင်းတွေကိုညွန်ပြသမီးသားတို့တွေပူပင်သောကကင်းမယ်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ပူပင်သောကကင်းမယ်စိတ်ချမ်းသာပျော်ရွှင်ရတတ်လူမှုရေးမှာကျတော့ကျွန်တော်ကွယ်ပလာကိုလုံးနဲ့မိတ်ပါနော်လူမှုရေးကန္တရာကောင်းတယ်အဲစနေသားသမီးတွေကလူမှုရေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်လူချစ်လူကင်းများမယ်ပေါင်းသင်းသဆိုင်တွေအဆင်ပြေမယ်အဲငွေချင်းနဲ့ပတ်သက်တဲ့နမိတ်တွေငွေကန်ကောင်းမကောင်းဆိုကွယ်ပလာလေးလုံးနဲ့မိတ်ကွယ်ပလာလေးလုံးရဲ့အတိတ်ပြကျတော့ကိုကမလို့ချင်တာတော့မှရမယ်ကိုမလို့ချင်တော့တိပင်အောင်မှသွားထိုင်နေတော့မှငွေတွေဝင်လာတတ်တဲ့အချိန်ကလာပေါ့အဲတော့ငွေချင်းနဲ့ပတ်သက်ရင်အဋိဒံအတွဲတဲ့ငွေကြေးအကုန်ကြများလာတယ်မများပါဘူးเนาะ2000နဲ့9000ဖြစ်ပါတယ်2000ကုန်ကြေးက2000နဲ့9000အဋိဒံဝင်မဲ့လူတွေအတွဲကုန်ကြေးရိတ်ဒီ2000နဲ့9000ဖြစ်ပါတယ်အဲ့ဒီမှာအင်းသမဖျောင်းနိုင်28တိုင်းပါတယ်နောက်ဘရောက်သားဆစ်ဆစ်နဲ့လောက်တဲ့ပတိတကုံးပါတယ်နောက်ဈေးပီယာဈေးလိန်ဈေးတန်လိုက်စီပါတယ်နောက်ကအနေနဲ့ရမှာကြီးတဲ့အောင်မြေတွေကိုစုတာတဲ့အောင်မြေတွေပါတယ်နောက်ကြောက်စရကဲကိုကဲပါပါတယ်အဲ့ဒါတွေကိုဘူးလေးနဲ့ထုတ်ပြီးတော့ကျွန်တော်တို့ဒီ28ရက်နေ့လောက်မှာအရောက်ပို့ပြီးမှာဖြစ်ပါတယ်เนาะအာငွေချင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကွယ်ပလား9လုံးကွယ်ပလား4လုံးနမိတ်ဆိုမလို့ကျွန်တော်တို့တစ်ပြေအောင်မှာသွားပြီးငှုတ်တို့ကြီးသွားထိုင်နေတော့မှငွေတွေရောက်ချီလာတတ်တယ်နမိတ်ပါဆိုတော့ပတ်သက်နေပတ်သက်ရင်တော့ lucky ကောင်းတယ်ငွေကန်နေပတ်သက်ရင်တော့ lucky ကောင်းတယ်စနေသားသမီးကငွေချေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမယ်စိတ်ပျော်ခြင်းကျမကြီးကျမကြီးနဲ့ပတ်သက်ရင်တော့ king ဆိုဘယင်နမိတ်ကြတယ်ဘယင်နမိတ်ဆိုတော့ကျမကကောင်းပါစနေသားသမီးတွေကျမကြီးတို့တိတ်မပူပါဘူးကျမကြီးတို့ပူနေတဲ့ပူတွေရှင်ပြေပြောက်သွားမှာပါအဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ဓာပယင်နမိတ်ပေါ့နော်ဓာပယင်နမိတ်ဆိုတော့ဘာဖြစ်လဲကိုယ်တော်ဝင်ကိုယူဝတ်တတ်တယ်ကိုယ့်ကိုစ조사တတ်တယ်သင်တန်းကြီးကိုယ့်ကိုရှာတတ်တယ်ကိုယ့်ပဒဏ်နဲ့ကိုယ်သင်တန်းတရတတ်တယ်ကိုယ့်ပဒဏ်နဲ့ကိုယ်ကြောင်းတရတတ်တယ်အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်နောက်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကန္တရာလဲစနေသားသမီးတွေအခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကန္တရာမှာကျတော့ justice justice ဆိုတဲ့ကန္တရာဒီတရားဆုံးဖြတ်ရတာပေါ့နော်ဆုံးဖြတ်ရခြင်းလောက်ခံရခြင်းနမိတ်ဖြစ်ပါတယ်ဆိုတော့အခြေအနေနဲ့ပတ်သက်ရင်မှန်မှန်ကန်ကန်သုံးပြပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အိမ်တော်ရင်းနဲ့ပတ်သက်တဲ့ကန္တရာမှာကြတော့လေမှန်ကန်ခြင်းအောင်မြင်ခြင်းတွေရတတ်တယ်။အရေးကြီးတဲ့သုံးပြချက်တွေချမှတ်ပြီးတော့လုပ်ကံရတတ်တဲ့အချိန်ကလာဖြစ်တဲ့အတွက်ဒီမှာမှကန္တရာကောင်းခြင်းတွေရရှိတတ်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့စနေသားသမီးတွေကတခုတော့သတိထားပါနော်။အဲ့ဒါဘာလဲဆိုတော့ကိုယ်ကိစ္စတွေသူများကိစ္စကိုလိုက်ပါပြီးတော့ဆောင်ရွက်ပေးနေရတာကြောင့်စိတ်မောလူမောဖြစ်ရတတ်တယ်။ဂျန်တဲ့ကိစ္စတွေကတော့ကောင်းပါ။စနေသားသမီးတွေကအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အစိမ်းရောင်နဲ့အဝါရောင်နဲ့ကောင်းပါလေ။အစိမ်းရောင်ကောင်းတယ်အဝါရောင်ကောင်းတယ်။နောက်ထီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်၄၅ဆုံး၅၄ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထုတ်ပါ။ညစာပြခြင်းကိုတော့မြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကတ်လို့ပူဇော်ပြီးဆုတောင်းပါ။အညာခိုက်တွေပြေရောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်။ဗုဒ္ဓဟူးနံဆိုရင်ရွက်လာပန်းရပါတယ်။လက်ဖက်တုပ်တို့လက်ဖက်ရည်တို့အဲ့ဒါလေးတွေလှူလို့ရပါတယ်နော်။ရင်းသွေးကြမ်းတွေပါလေဖျောက်ကတ်လို့ရပါတယ်။တခုမဟုတ်တခုကတ်လို့ပူဇော်ပြီးဆုတောင်းပါ။စနေသားသမီးတွေကြုံတွေ့ရမယ်။ကန္တရာအညာခိုက်တွေပြေရောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ကျော်တနင်္ဂနွေစာစနေသောခုနှစ်သားသမီးအလုံးတွေဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်နော်အဲ့တော့ဖုန်းနံပါတ်ကတော့နောက်မှရေးထားပါတယ်09920209ဆိုတဲ့ဖုန်းနံပါတ်ဖြစ်ပါတယ်အဲ့တော့ဗေဒင်းမေးကျင်တာပဲဖြစ်ဖြစ်အဆောင်ရတရားပစ္စည်းတွေမှားကျင်တာပဲဖြစ်ဖြစ်အဋိဌံကျင့်စဉ်မှာဝင်ပါကျင်တာပဲဖြစ်ဖြစ်ဟောတရန်လိုခြင်းလိုပဲဖြစ်ဖြစ်ဒီဖုန်းနံပါတ်ကဘိုက်ပါနေပြီးတော့ရေးလာလို့ရပါတယ်နော်
ဒီဖုန်းနံပါတ်ကရဲ့ bye bye